မြန်မာကျပ်ငွေတန်ဖိုးကျဆင်းမှုဟာပြန်ပတက်ရောက်မှုကစတင်ခဲ့ပေမဲ့ပြည်တွင်းစီးပွားရေးအခြေအနေမငြိမ်းမြမှုနဲ့စီးပွားရေးနဲ့ပတ်သက်တဲ့အခြေခံအားနည်းချက်တွေကြောင့်ဖြစ်တယ်လို့နိုင်ငံတော်အတိုင်ပင်ခံရုပ်ဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးကျော်တင်ဆွေကပြောပါရယ်။အဲ့ဒီလိုပြောဆိုမှုကိုပြည်တော်စုဝန်ကြီးဦးကျော်တင်ဆွေကစက်တင်ဘာလ19ရက်နေ့ကပြုလုပ်ခဲ့တဲ့ပြည်တော်စုလွှတ်တော်အစည်းအဝေးမှာနိုင်ငံတော်အစိုးရ၏နိုင်ငံရေးစီးပွားရေးလူမှုရေးနဲ့ပြည်တွင်းငြိမ်းချမ်းရေးကြိုးပမ်းဆောင်ရွက်မှုဆန်ရာတွေကိုလာရောက်အစီရင်ခံတင်ပြရမှာထည့်သွင်းပြောဆိုခဲ့တာဖြစ်ပါရယ်။နိုင်ငံတကာအနေနဲ့ဝင်းကုံကကိုယ်ကနေပုံမမြင်မှန်းနေတဲ့အတွက်ကုံသွေးမှုလုံငွေရှိနေပြီကုံသွေးမှုမညီမျှတဲ့အခြေအနေရှိပါတယ်ဒီနေ့အထားမှာ American Dollar တန်ဖိုးဟာလုံခဲ့တဲ့၄လပိုင်းနဲ့၆လပိုင်းကစတင်ပြီးအလွန်ခိုင်မာလာတဲ့အတွက်မြန်မာကျပ်ငွေတန်ဖိုးသာမကတစ်ကမ္ဘာလုံးရှိငွေကြီးတန်ဖိုးများလည်းကျဆင်းလာခဲ့ပါတယ်ဒါဟာနိုင်ငံတကာမှာဖြစ်ပေါ်နေတဲ့ပြန်ပဒီရဲ့ရခဲ့မှုဖြစ်ပေမဲ့မြန်မာနိုင်ငံအနေနဲ့ငွေကြက်တန်ဖိုးအကျဆင်းခြင်းဟာတခြားနိုင်ငံများတဲ့ပုံမူပြီးတက်ရောက်မှုရှိတာကိုလည်းတွေ့ရှိရပါတယ်မြန်မာကျပ်ငွေတန်ဖိုးအကျဆင်းစီတဲ့အကြောင်းရင်းများစွာရှိတဲ့အနေနဲ့ကျပ်ငွေတန်ဖိုးသို့မဟုတ်ငွေလဲလဲနှုန်းကိုလွှတ်မိုးထားတဲ့အဓိကအချက်ကတော့ကုန်သွယ်မှုလုံငွေနိုင်ငံများငွေပေးငွေယူရှင်းတဲ့ရဲ့တာမန်စည်ရင်လုံငွေအတူနှုံငွေဖောင်းပွားမှုနှုံးနဲ့တိုင်းပြည်ရဲ့စီးပွားဖြည့်ဖွံ့ဖြိုးမှုအလားအလာတို့ပဲဖြစ်ပါတယ်မြန်မာကျပ်ငွေတန်ဖိုးကျဆင်းခဲ့ခြင်းကိုလေ့လာကြည့်ရင်ပြင်ပတက်ရောက်မှုကစတင်ခဲ့ပေမဲ့ပြည်တွင်းအခြေအနေမှာစီးပွားရေးအခြေအနေမညီမျှမှုပြဿနာများနဲ့စီးပွားရေးနဲ့ပတ်သက်တဲ့အခြေခံအားနည်းချက် weakeconomic fundamentals တွေရှိတယ်ဆိုတာကိုတွေ့ရှိရပါတယ်ကုန်သွယ်မှုလုံငွေရှော့ချနိုင်မှုနဲ့ပြည်တွင်းစီးပွားရေးဖွဲ့စည်းတည်ဆောက်မှုမှန်ကန်ခိုင်မာပြီးတက်ရောက်မှုအမျိုးမျိုးကိုခံနိုင်ရရှိစေဖို့အတွက်နိုင်ငံတော်အစိုးရအနေနဲ့ပုဂ္ဂလိကကဏ္ဍကသက်ဆိုင်သူတွေနဲ့ထိတွေ့ပြီးပြုပြင်ပြောင်းလဲမှုတွေဆောင်ရွက်နေတယ်လို့လည်းပြည်တော်စုဝန်ကြီးဦးကျော်တင်းဆွေကပြောပါတယ်လက်ရှိမှာညမာကျပ်ငွေတန်ဖိုးဟာစံချိန်တင်ကျဆင်းမှုတွေဖြစ်နေပြီးစက်တင်ဘာလ19ရက်ညနေပိုင်းငွေလဲလဲနှုန်းတွေအရဒေါ်လာကိုသမိုင်းတစ်လျှောက်စံချိန်တင်ဈေး1600ကျပ်ကျော်အထိရှိနေကရွှေဈေးဟာလည်းစံချိန်တင်ဈေးအဖြစ်အခောက်ရွှေတစ်ကျပ်သားကို730,000အထိရှိနေတယ်လို့သိရပါဗျ။